စစ်မှုထမ်းဥပဒေကြောင့်တင်းရှောင်လာတဲ့မွန်ပြည်နယ်ကလူငယ်တွေအနေနဲ့တော်လှန်ရေးတပ်တွေမှာဝင်ရောက်တာဝန်ယူနိုင်တယ်လို့တော်လှန်ရေးအကျိုးပြုလုပ်ငန်းတွေကိုထမ်းဆောင်နိုင်ပြီးလုံခြုံရေးအနေနဲ့တက်ဆွမ်းသလောက်တာဝန်ယူပေးသွားမယ်လို့မွန်ပြည်ပြည်တွယ်ကောင်စီကအတည်ပြုကြေညာပါတယ်စစ်အာဏာရှင်အောင်ဦးသန်းရွှေလက်ထက်မှာပြန်တန်းခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကဖေဖော်ဝါရီ၁၀ရက်နေ့မှာအာဏာတည်စေရမယ်လို့ကြေညာခဲ့တဲ့ပေါ်မွန်ပြည်ဖက်ဒရယ်ကောင်စီကဖေဖော်ဝါရီလ၁၈ရက်နေ့မှာသဘောထားထုတ်ပြန်ခဲ့တာပါထုတ်ပြန်ချက်အရနိုင်ငံအနှံ့လက်နက်ကင်ခုခံတော်လှန်မှုတွေပြင်းထန်နေချိန်စစ်စခန်းတချို့နဲ့ထိန်းချုပ်နယ်မြေတချို့လက်လွတ်ခဲ့ရတာတွေကြုံတွေ့နေရတဲ့စစ်ကောင်စီအနေနဲ့စီးရီးရရင်းနှိမ့်မှုတွေနဲ့ရင်ဆိုင်နေရချိန်ဖြစ်ပါတယ်ပြည်သူလူထုအပေါ်ချင်းချောက်ကြက်ကင်ကပြည်သူစစ်မှုထမ်းဥပဒေကိုသက်သွင်းပြီးစစ်တပ်အင်အားဖြည့်ဆည်းနိုင်ဖို့သူတို့ရဲ့အာဏာနဲ့ကိုကျိုးစည်းဝါးကိုအကာအကွယ်ရယူနိုင်ဖို့ပြည်သူကိုလူသားတိုင်းဖြစ်သုံးချဖို့စီမံတာဖြစ်တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကဆိုပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီအဖွဲ့ဝင်19ပလဟန်တာကတင်းချောင်လာတဲ့လူငယ်တွေကိုနေရာထိုင်ခင်းအစားအသောက်ကစတာဝန်ယူပေးသွားမှာဖြစ်ပြီးနောက်ပိုင်းမှာသူတို့ရဲ့ယက်တိချက်တိုင်းရှောင်လန်းနိုင်တယ်လို့တန်တွေတိုင်းကပြောပါတယ်။ကျွန်တော်တို့ကိုစီကိုပထမရောက်လာရင်တော့ဗောနကျွန်တော်ပထမအနေနဲ့အရေးပေါ်နေရာထိုင်ခင်းပေးမယ်နော်အရေးပေါ်နေရာထိုင်ခင်းအစားအသောက်ပေးပါတယ်အဒုတိယအနေနဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့လာတဲ့လူတွေကဘာရည်ချက်နဲ့လာတယ်လဲသူတို့သဘောထားဘယ်လိုရှိတယ်လဲဆိုတာကိုကျွန်တော်တို့စစ်စစ်မှာပေါ့နော်အကျွန်တော်တို့တတရားနဲ့စစ်စစ်ပြီးတဲ့ခါကျတော့သူတို့ရဲ့တည်တဲ့ခါကျရင်ထားရပါတော့သူတို့ကစစ်မှုထမ်းခြင်းလားတော်လည်းရေးစစ်မှုထမ်းခြင်းလားပေါ့နောက်စစ်မှုထမ်းရင်ဘယ်အဖွဲ့တွေဝင်မလဲဥပမာ MSR ရဲ့အဖွဲ့ဝင်မလားတခြား PDF အဖွဲ့မလားကျွန်တော်တို့သိမယ်အဲ့ဒါသိပြီးရင်အသက်ဆိုင်ရာအဖွဲ့တွေကိုကျွန်တော်တို့ကချိတ်ဆက်ပေးမယ်အဲနောက်ဆုံးစင်ပုန်ထန်းလိုဘူးလိုဘူးဆိုရင်တော့ကျွန်တော်တို့ကတော့အချိန်ကာလတစ်ခုတည်းပါအချိန်ကာလအတူတစ်ခုထိတော့နေရာတိုင်းခင်းတဲ့အစားအသောက်ကိုတာဝန်ယူပေးမယ်ဒါပေမဲ့အဲ့ဒီသတ်မှတ်ထားတဲ့အချိန်ကာလကျော်လွန်သွားရင်တော့တို့နီးတို့ဟာနဲ့เนาะဟိုဘာလဲသူတို့လမ်းစရှာမှာတော့ပဲကျွန်တော်တို့မှာလက်ရှိချင်းတွေကအဲ့ဒီလောက်ပဲတတ်နိုင်တဲ့ခါကြတော့အသားတွေကိုဟိုနားလဲပေးဖို့တောင်းပန်ချင်ပါတယ်စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကိုပြည်သူတွေအနေနဲ့ကိုနီကိုဟန်ဆန့်ကျင်ဖို့နဲ့စစ်ကောင်စီကိုတော်လှန်နေတဲ့တိုင်းရင်းသားအင်အားစုတွေတော်လှန်ရေးဖွဲ့စည်းတွေနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်မှုတွေကူညီပံ့ပိုးမှုတွေကိုလှုပ်ဆောင်သွားဖို့တိုက်တွန်းထားပါတယ်အာဏာရှင်စနစ်နဲ့အာဏာရှင်စနစ်မှန်သမျှအပြီးတိုင်ဖယ်ရှားရေးလက်တွဲညီညီစစ်အုပ်စုကိုအပြည့်ဖြည့်ချေမှုနိုင်မှသာပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်လုံခြုံမှုနဲ့လွတ်လပ်မှုရရှိနိုင်မယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကဆိုပါတယ်။မြန်မာစစ်တပ်ကစစ်မှုထမ်းဥပဒေကိုတင်းကျပ်အသက်သွင်းအကောင်အထည်ဖော်ရမှာပထောက်ကူပြုသူမှန်သမျှနဲ့သက်ဆိုင်ရာအဖွဲ့အစည်းစင်းစင်းကိုစစ်ရာဇဝတ်မှုကျူးလွန်တဲ့ပြည်သူရန်သူတွေဖြစ်သတ်မှတ်ပြီးပြင်းထန်ထိရောက်စွာရေးယူသွားမယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီကတော့စစ်မှုထမ်းဥပဒေကြောင့်ရွေရောက်ပြီးသူတွေအနေနဲ့စစ်ကောင်စီကိုတော်လှန်နေကြတဲ့တော်လှန်ရေးအင်အားစုတွေနဲ့အတူတကွပူးပေါင်းတော့ကြဖို့တိုက်တွန်းထားပါတယ်